ထိုင်းနိုင်ငံဘန်ကောက်မြို့အနီးစမုတ်စခွန်ပြည်နယ်အတွင်းတိုက်ခန်းတဲ့နေအိမ်တွေမှာနေထိုင်လုလုကိုင်းနေတဲ့မြန်မာလူသားတွေကိုစမုတ်စခွန်လူဝင်မှုကြီးကြပ်ရေးတာဝန်ရှိသူတွေကအစည်းအဝေးတိုင်ကြားခြင်းရှိမရှိဇန်နဝါရီလ26ရက်နေ့ကလိုင်လံစစ်ဆေးရာမြန်မာလူသားအများအပြားထံွေပေးဆောင်ခဲ့ရတယ်လို့သိရပါဗျ။ထိုင်းနိုင်ငံစမုတ်စခွန်ခရိုင်လူဝင်မှုကြီးကြပ်ရေးအဖွဲ့ဟာစမုတ်စခွန်ခရိုင်ကရာထုံးပံမြို့ထမိုင်ကျေးရွာအုပ်စု၄မှာရှိတဲ့အငှားတိုက်တစ်ခုကိုတွားရောက်စစ်ဆေးရာအစည်းအဝေးတိုင်ကြားခြင်းမရှိဘဲနေထိုင်တဲ့မြန်မာလူသမားတွေကိုစစ်ဆေးတွေးရှိရတဲ့အတွက်လူဝင်မှုကြီးကြပ်ရေးဥပဒေပုံမှန်38နှစ်အရအစည်းအဝေးတိုင်ခြင်းမရှိတဲ့မြန်မာလူသမားတွေကိုဖမ်းဆီးပြီးဒဏ်ငွေရိုက်တာလူဝင်မှုကြီးကြပ်ရေးဥပဒေပုံမှန်38အရတိုက်ပိုင်ရှင်အိမ်ပိုင်ရှင်ကိုဖမ်းဆီးဒဏ်ငွေရိုက်ခဲ့တယ်လို့သိရပါဗျ။မိမိအလုံးလောက်ကိုင်ရနေရကနေတခြားခရိုင်ဒေသနေရတခုကိုသွားရောက်အလုံးလောက်ကိုင်ပါကအေးစင်းတိုင်ရမှာဖြစ်ပြီးနှစ်ရက်အတွင်းမှာမိမိတို့ရောက်ရှိရာပြည်နယ်ခရိုင်ဒေသမှာရှိတဲ့လာဝကရဲစခန်းနဲ့အွန်လိုင်းကဖြစ်စေအေးစင်းတိုင်လို့ရတာကိုနှီးရက်နဲ့မဝေးကြစေလို့ကြောင့်အေးစင်းကိစ္စနဲ့အချုပ်ထဲထောင်ထဲမရောက်ရလေအောင်ပြစ်မှုကျူးလွန်တဲ့စည်ရင်းမဝင်သွားအောင်အေးစင်းတိုင်မဲ့ကိစ္စကိုလေးလေးစားစားပြုလုပ်ကြစေလို့ကြောင့်အလုံးသမားအေးဆောင်ရွက်နေသူချေးစီပြီးဥက္ကဋ္ဌဦးမိုးချိုးကပြောပါရယ်ထိုင်းနိုင်ငံပြည်နယ်ခရိုင်အသီးသီးမှာရှိတဲ့အလုပ်ရှင်တွေနဲ့လုပ်ငန်းရှင်တွေအနေနဲ့ထိုင်းလူဝင်မှုကြီးကြပ်ရေးဥပဒေအရရွှေပြောင်းအလုပ်သမားတွေအတွက်အစည်းအဝေးတိုင်ကြားပေးကြဖို့နဲ့အစည်းအဝေးတိုင်ကြားပေးမှသာရွှေပြောင်းအလုပ်သမားတွေကိုလိုက်လံစစ်ဆေးမှုပြုလုပ်ပြီးကူညီဆောင်ရွက်ပေးနိုင်မှာဖြစ်တယ်လို့သက်ဆိုင်ရာကပြောဆိုခဲ့တယ်လို့သိရပါဗျ။